မင်္ဂလာပါခင်ဗျာ ARD Magazine ကတင်ဆက်နေတဲ့ Dateline ARD အစီအစဉ်ဖြစ်ပါတယ်ကျွန်တော်က ARD Magazine ရဲ့တာဝန်ခံ Editor ကျော်ဆောင်မှုဖြစ်ပါတယ်ဒီတစ်ပတ်ကျွန်တော်နဲ့ဒီဝင်ရောက်ဆွေးနွေးမဲ့သူတွေကတော့ကိုခတ်ထန်နဲ့ကိုရင်မိုးတို့ဖြစ်ပါတယ်ကိုခတ်ထန်နဲ့ကိုရင်မိုးဒီတစ်ပတ်ကတော့ကျွန်တော်တို့ဆွေးနွေးဖို့စိတ်ဝင်စားဖို့အကောင်းဆုံးအရာကတော့2011ခုနှစ်အစပိုင်းတည်းဟောပါပဲရှေ့အလယ်ပိုင်းအာရက်နိုင်ငံတွေတချို့လုံးမှာဖြစ်ခဲ့တဲ့လူထုအုံကြွမှုတွေပေါ့လေအဲ့ဒီလူထုအုံကြွမှုတွေတူနီရှားဆားခဲ့တဲ့အီဂျစ်ကိုကူးဆက်တယ်ဟလာအခုဆိုလစ်ဗျာတခြားနိုင်ငံတော်တော်များများလည်းပြန့်နှံ့ပြီးတော့တော်မီသူပွဲပဲလောင်မြိုက်ခဲ့တာ哦ဆိုတော့ဒါပေမဲ့ဒီနေရာမှာထူးခြားတဲ့အချက်တစ်ချက်ကတချို့လူထုလှုပ်ရှားမှုတွေကသူတို့ရဲ့အာဏာရှင်တွေကိုဖြုတ်ချနိုင်တယ်မင်းတချို့လှုပ်ရှားမှုတွေကတော့ဖြုတ်ချနိုင်စရာဥပဒေမရှိဘူးပေါ့ဗျာဟလာတူနီရှားကကောင်းဆောင်ဆုံးထပ်ပြေးသွားရတယ်အီဂျစ်ကမူဘာရက်ဆိုလဲ18ရက်ပြည့်တဲ့အချိန်မှာသူနှုတ်ထွက်လိုက်ရတယ်ဒါပေမဲ့လစ်ဗျာကိုကြည့်မယ်ဆိုရင်ရရဆက်ဆက်ပဲဟဲ့လားကဒါဖီကတော့နှိမ်နှင်းဖြိုခွင်းနေတော့ကျွန်တော်တို့တွေ့ရတယ်ကျွန်တော်တို့မြန်မာနိုင်ငံကလည်းပဲအာဏာရှင်စနစ်ကစစ်အာဏာရှင်စနစ်ပေါ့နော်1988ခုနှစ်ကအုပ်ချုပ်ခဲ့တာပဲလို့ပြောရမယ်ဆိုတော့လူထုလှုပ်ရှားမှုတွေကဘယ်လိုမျိုးအာဏာရှင်စနစ်တွေကိုဖြုတ်ချနိုင်လဲမဖြုတ်ချနိုင်ဘူးလဲနောက်တစ်ချက်ကအာဏာရှင်တွေရဲ့ရှုပ်ဝက်ချက်ပေါ့ဗျာပြောမယ်ဆိုရင်ဘယ်လိုမျိုးအာဏာမှာဆက်ပြီးတော့နေနိုင်လဲတချို့ကြတယ်ဘာကြောင့်မလို့ဆုတ်ခွာသွားတယ်ဒီအရေကိုကျွန်တော်တို့ဆွေးနွေးကြည့်ရင်ကျွန်တော်တို့ကောက်မှတင်တယ်ဆိုတော့ကိုဝေမို့ပြထမဆုံးဗျာလစ်ဗျားမှာအခုဆိုရင်ဟဲ့လားဆန္ဒပြတဲ့သူပေါင်းထောင်နဲ့ချီပြီးတည်နေလို့ကျွန်တော်တို့သိရတယ်ဆိုတော့လစ်ဗျားအစိုးရရောဘယ်လိုမျိုးသူ့ရဲ့လှုပ်ရှားမှုကိုဒီအနာဖီဇန်မှုတွေကိုကင်တွဲဖြည့်ရှင်းနေလဲခင်ဗျအီဂျစ်မှာဒါပြီးကြရပေါ့ဒါဟိုဒီလစ်ဗျားမှာရှိရဲ့ကုနာမျိုးဒီနိုင်ငံလှုပ်ရှားသူအတိုက်ခံလို့လည်းပြောလို့ရပါနိုင်ငံလှုပ်ရှားသူတွေရဲ့ကုနာမျိုးဒီကတော့နှစ်40ကျော်ကြာတဲ့ကုနာလို့ဂရာဖီရဲ့ကနဘုံမိကဗာဂရာဖီရဲ့အာနာရှင်စနစ်ကိုဖြုတ်ကြဘူးကြိုးစားခဲ့တာပေါ့ကြိုးစားခဲ့တဲ့အခါမှာတော့ဒါအားလုံးသိတိုင်းမလီဒီကန်ဒီယန်နာလိုဒီဂရာဒီအာနာရှင်ဂရာဖီရနေပြီးတော့ရက်ဆက်ဆက်နှိမ့်နေတဲ့အတွက်လူဆိုရင်ကနလင်းဘွားပြစ်တာပေါ့ဒီလူတွေရက်ဆက်ဆက်သေးတဲ့အတွက်ကနထောင်ကျော်နေထောင်တွေအတွက်နောက်ဆုံးအချိန်ညတော့ဒီအမေရိကန်နဲ့ကနလိုမျိုးကမ္ဘာကူလက်သမားကလုံကျွင်းကောင်စီရနေပြီးတော့ဒါပြင်းထန်တဲ့ဒီအရေးယူပိတ်ဆို့မှုပေါ့လှုပ်လာတယ်ကနလိုမျိုးငွေကြေးရရောမှာမြန်မာပြည်ကိုဒီအမေရိကန်လို့သူတို့ပါပဲငွေကြေးသူတို့ဒီအာနာရှင်နေပိုင်းတဲ့ငွေကြေးအလုံးကိုသူတို့ဒါထိန်းသိမ်းထားလိုက်တယ်ထိန်းသိမ်းပြီးနောက်တစ်ခုကဒီခီးသောက်ခွင့်တွေပါညာဆာခီးသောက်ခွင့်တွေကလည်းလက်နဲ့ရောင်းချမှုကဆာပိတ်ပင်ဖို့အတွက်ကုလသမဂ္ဂတမိုင်းမှာဆိုရင်မရှိဘူးလို့ပြောလို့ရတယ်ဘာလို့ဆို15နိုင်ငံလုံးကနေတင်ညင်တွေတရုတ်တို့ရုရှားတို့ပါဝင်ပေါ့15နိုင်ငံလုံးကနေတင်ညင်တွေညွှန်းထဲဒီအမှုပိတ်ဆို့ရေးဖို့အတွက်ဆုံးဖြတ်တယ်နောက်တစ်ခုကလေပြောင်းမှာဖြစ်နေတဲ့ပြဿနာတွေကိုဒီကလည်းအပြည့်ဆိုင်ရာကြာသွင်းခုံရုံ ICC ကိုတင်ဖို့အတွက်သူတို့ဒီခုနလိုဒီခုနမျိုးထောက်ခံတဲ့သဘောမျိုးပေါ့ဆိုတော့နောက်ဆုံးဖြစ်နေဟုတ်ကဲ့ကိုခတ်တယ်ဆိုတော့ဖြစ်ခဲ့တာဒီဇန်နဝါရီလတည်းရောပဲတူနီရှားမှာစခဲ့တာဟိုတူနီရှားကစတယ်အဲ့ဒီရဲ့ခေါင်းဆောင်ဖြစ်တဲ့ဘန်အလီကထွက်ပြေးသွားရတယ်ပြီးတော့အီဂျစ်မှာဆက်တိုက်ဖြစ်တဲ့မူဘာရက်ဆင်းပေးလိုက်တယ်အခုလစ်ဗျာမဆင်းပေးသေးဘူးဗျာဆိုတော့အဓိကခင်ဗျာဘာတုံးတက်ပြီလဲအဲ့ဒီအာဏာရှင်ရဲ့ကွာဟမှုโอเคกูด่าสัตตัยผิดตาบ่เนาะดีลูมูกวนเยตะคู่ก็ณีพี่รอดีอลุละแม่เตี่ยวกูมีชู่พี่รอตัดเตยตัวละเกยซากูด่าอฉินจิ้นผ่นญาเองเนี่ยบ่อดิกะดูกูอาชีไลใบมาผิดตะเมียดาวชอกดีเยดีเป็ดหน่ำหมู่ว่าสัตว์ตวยเยบ่ตรุอเมียวๆลูมูกวนเยเตียนี่ผ่นญาเลยโฟนเนี่ยนี่เมสเสจดิโปจาเลยนาวบ้ายส่วนดิเบ้ดีอียิปต์โตลิเบียโตนาวบ้ายมาส่วนอกลงโตตรุผัดตอกไปเลยだแม้อะတော့บ่าลงจาเลยสรปုံหนี่พี่รอผ่นญาเลยบ่เนาะไอ้โหลမျိုးดิဒါတချို့တွေလည်းတင်းပြီးတော့ခံတယ်ပေါ့ဥပမာဒါ gravity ဆိုလို့ရှိရင်ဒါတော်တော်ရဲရဲဆက်ဆက်နှိမ်နှင်းနေလို့ပြောရမှာပေါ့ဒါကြတဲ့သူဒီပြဿနာတွေအထွတ်ထိပ်ရောက်ပြီးတော့ရဲတွေကနှိမ်နှင်းတက်ဖြတ်နေတဲ့အချိန်မှာသူကဒါ58မိနစ်ကြာမိကုန်းကြီးကိုပြောပြီးတော့ဘောတော့ကတွေးယူသွေးတန်းနေဖြစ်နေတဲ့အနေအထားပေါ့အဲ့လိုမျိုးတွေတွေ့နေရတာပေါ့နော်ဆိုတော့ဒီဟာတွေကလည်းတစုံတရာအတိုင်းအတာတစ်ခုထီတော့လဲတခြားနိုင်ငံဒီအာရှဘက်တွေထီတော့လူတွေကြားထဲမှာဟိုပြောစရာဆွေးနွေးစရာအနေနဲ့အများရိုက်ခတ်မှုတော့ရှိတယ်လို့ပြောနိုင်တယ်။ဟုတ်ကဲ့ကျွန်တော်တို့သိရသလောက်ဆိုရင်ကျွန်တော်တို့နိုင်ငံကဟာလာဒီပြည်သူတွေလည်းပဲဒါနဲ့ပတ်သက်ပြီးတော်တော်ပဲစိတ်ဝင်စားမှုတွေရှိနေတာကြားရတယ်။နောက်တစ်ချက်က NLD ရဲ့ခေါင်းဆောင်ဒေါန်ဆန်းစုကြည်ကိုယ်တိုင်လည်းပဲအာအီဂျစ်ကပြည်သူတွေကိုအားပေးတာမျိုးတွေသူတို့နဲ့အတူရှိတယ်ဆိုတာမျိုးတွေပြောကြားခဲ့တာကျွန်တော်သိရ။ဒီနေ့မှကျွန်တော်အာနာရှင်တွေကိုကျွန်တော်လည်းပြန်ပြီးတော့သုံးသပ်ကြည့်ပြီလေဗျာ။မြန်မာနိုင်ငံရောအခုဟာတူနီရှားရောအီဂျစ်ကရောအခုလစ်ဗျာပေါ့ဗျာ။ဆိုနေနဲ့သုံးသပ်ကြည့်ပြီးတော့နိုင်ငံရေးပညာရှင်တယောက်ကလည်းသုံးသက်ဖူတယ်ဗျာကျွန်တော်အဲ့ဒါမှတ်မိတာအချက်၃ချက်ပေါ့အဓိကအာနာရှင်တွေကလိုက်နာတင်တာနဲ့မလုတ်တင်တဲ့ဟာတွေပေါ့အချက်၃ချက်လို့ကျွန်တော်သိတယ်အဲ့ဒီတစ်ချက်ကဘာလဲဆိုတော့
နံပါတ်1အချက်ကဆိုရင်ဒီသူတို့ရဲ့အားနည်းချက်တွေကိုအာနာရှင်ကထုတ်မပြသင့်ဘူးပေါ့လေဆိုတော့နံပါတ်2အချက်ဆိုရင်ဘာလဲဆိုတော့အကုန်လုံးကဒီလူရှားလူလူလူရှားမှုတွေအကုန်လုံးကပြဿနာတိတိလေးတွေကနေစတာပေါ့ဗျာဆိုတော့နံပါတ်3အချက်ဆိုရင်တကယ်လို့လူလူရှားမှုကြီးတွေဖြစ်ပေါ်လာပြီဆိုရင်အဲ့အာနာရှင်ကနေနည်းနည်းဆန်းဆန်းနှုတ်ထွက်လိုက်ဖို့အရေးကြီးတယ်ပေါ့ဆိုတော့နံပါတ်1အချက်ကိုကျွန်တော်ပြန်ပြီးတော့သုံးသပ်ကြည့်မယ်ဆိုရင်သူတို့ရဲ့အားနည်းချက်ကိုထုတ်မပြသင့်ဘူးတူနီးရှားမှာဖြစ်ခဲ့တဲ့ဟာဆိုရင်ဆန္ဒပြပွဲတွေဖြစ်လဲဖြစ်တော့တမရနေပြီးတော့ခုနကခင်ဗျားပြောတဲ့ဒီကုံစင်းရောင်းတဲ့ကောင်လေးကနေပြီးတော့ဆန္ဒပြခဲ့တာ။ဟုတ်။အဲ့ဒီလူကိုသွားပြီးတော့တွေ့ရတယ်ရှိတယ်ပြီးတော့ဆန္ဒပြတဲ့သူတွေထွက်ပြီးတော့တောင်းပန်တာတွေတွေ့ရတယ်။ဆိုတဲ့အခါကျတော့ဆန္ဒပြသူတွေကသူတို့ရဲ့ခေါင်းဆောင်ကတော့ဟာဆိုးရင်နေပြီးကြောက်နေပြီးဆိုတာသိလဲသိရော။သူတို့ပို့ပြီးတော့ရဲစေးတင်လာတဲ့တတိတွေရှိလာတယ်ဆန္ဒထွက်ပြကြတယ်။ဆိုတော့အဲ့ဒီမှာတစ်ချက်ပေါ့ဗျာ။ဆိုတော့နံပါတ်1အချက်ကိုကျွန်တော်ကြည့်မယ်ဆိုရင်လည်းပဲအမိုက်ကစပြဿနာမိလောင်ဆိုတော့လေခုနသဘောပဲဟဲ့လားပြဿနာစီးပွားရေးကိစ္စတွေလုံးဝမဲ့ပြဿနာတွေနဲ့စတင်တာဟုတ်ဆိုတော့အဲ့လိုပြဿနာမျိုးတွေကျွန်တော်တို့တွေ့ရတယ်နံပါတ်3အချက်ကိုကြည့်မယ်ဆိုရင်တော့အီဂျစ်ကမူဘာရက်ဆိုရင်မြန်မြန်ဆန်ဆန်ပဲနှုတ်ထွက်သွားတယ်အင်ဒိုနီးရှားကဆူဝါတိုလိုပဲပြောအဲ့ဒီခါကျတော့သူကဘာမှပြဿနာသိထွေတူးမရှိဘူးပေါ့ဒါပေမဲ့အဓိကကွာခြားတာကဗမာနိုင်ငံမှာကျတော့အဲ့လိုမျိုးသိဖြစ်တာမတွေ့ရဘူးအဲ့ဒါဘာကြောင့်လို့သုံးသပ်မိလဲကိုဝင်မွေးဒါအကျွမ်းမဲ့အာနာရှင်နေနေခုနလိုလူလူကြာပေါ့ဒီကတော့ဟိုလူလူဆိုတဲ့သဘောကသူတို့ကဟိုဒီဖြုတ်ပြချလို့ရရင်ဖြုတ်ချမှာပဲဒါပေမဲ့သူတို့ဘယ်လောက်ထိဒါသူတို့ရင်းတဲ့ဥစ္စာကဘယ်လောက်ထိအပြောင်းလဲဖြစ်မလဲဆိုတော့တွက်တာဟိုဒီအရှိလေးဘက်မှာဖြစ်တဲ့ကိစ္စဆိုလိုပဲလေပထမဆုံးကဒါဘယ်သူမှဒီ230ရော240ရောဒီရက်ဒီနေအကျွမ်းမဲ့အာလန်တချင်ဘယ်သူမှဖြုတ်ချနိုင်ငံမထင်ဘူးဒါပေမဲ့စပြီးတော့တူနီးရှားလောက်ဟာမျိုးကနေအောင်မြင်သွားတော့ဒါသူတို့ဒီကမ္ဘာမှာလည်းခေါ်ဒီဒိုမီနို theory ဆိုတာတစ်ခုပြောတဲ့ခါမှာ live ပြီးတွန်းကြည့်တာပေါ့အမမျိုးဒါဤတော့ဒီလူလူချောင်းမှုနဲ့ပတ်သက်ပြီးတော့တွေးခေါ်မြင်ရရှင်နဲ့ပြောပြီးဘူးတာလည်းရှိရလေငါတို့ဒူးထောင်းနေတာကြည့်ရတဲ့သူကြီးကြည့်ကြတာပါငါတို့ထားကြဆိုအဲ့လိုပဲပေါ့ဒီအားကဘာမှာတယောက်ကစထားကြည့်အဲ့တော့အောင်မြင်တဲ့ခါမှာနောက်ကလိုက်တွန်းတဲ့သဘောပဲမြောကြီးမှလည်းအဓိကလည်းဟိုအာနာရှင်ဆိုတော့ဘယ်တော့မှအလုံးစုံဒီအကျွမ်းမဲ့အုပ်ဆုံးမဲ့အာနာရှင်ဆိုတော့မရှိဘူးဆိုတဲ့သဘောပဲလူလူကသာတကယ်တမ်းအားဆက်မဲ့ဆိုရင်သူတို့အနည်းနဲ့မြန်တော့ပြုတ်ကြမှာတော့ရှိတာဒီနေရာမှာပြန်ကြည့်မယ်ဆိုရင်အခုအချိန်နဲ့ကြည့်မယ်ဆိုရင်ဦးနေပါအီဂျစ်ကမူဘာရက်ဆိုရင်နှစ်ပေါင်း30ကျော်အုပ်ချုပ်ခဲ့တယ်တူနီးရှားဆိုလည်းနှစ်တော်များအုပ်ချုပ်ခဲ့တယ်အင်ဒိုနီးရှားရဲ့တမရဆူဟာတူဆိုသူလည်းပဲနှစ်30လောက်အုပ်ချုပ်ခဲ့တယ်ဒါပေမဲ့မြန်မာနိုင်ငံကိုပြန်ကြည့်မယ်ဆိုရင်တကယ်တော့မြန်မာအစိုးရက1962တည်းကအုပ်ချုပ်ခဲ့တာဗျ1962တည်းကစစ်အစိုးရပဲပုံတရဏပြောင်းသွားတယ်ဦးနေဝင်းအဲ့လားအာနာသိမ်းခဲ့တယ်ဒါပေမဲ့84ကျတော့သူကမဆလာပါတီဖြစ်တင်ပြောနေ။နံပါတ်188မှာသူအာနာကဆင်းပြေးလိုက်ရပါပဲ။သူရဲ့နောက်လိုက်တွေပဲဆက်ပြီးတက်တာလေ။ဆိုတော့နာဝါတာဖြစ်တယ်၊နာအာဖာဖြစ်တယ်။အခုဆိုရင်နောက်ထပ်ဟဲ့လားအမေရိကန်ဘောကလုံကြီးဝတ်ထားတဲ့အရသာဥပစုံဝတ်ထားတဲ့လူတွေပဲသူတို့ရဲ့လူတွေပဲတက်လာမှာ။ဆိုတော့1962တက်မှာဆိုနှစ်ပေါင်းတော့တော်တော်ကြာနေပြီလေ။ဆိုတော့ဒီမှာနိုင်ငံကတနည်းအားဖြင့်ပြောမယ်ဆိုရင်စစ်အာဏာရှင်ကြီးစိုးခဲ့တာဆိုရင်နှစ်ပေါင်းအဲ့နိုင်ငံတွေနဲ့ပူပြီးများနေတယ်။ဆိုတော့အဓိကမြန်မာနိုင်ငံရဲ့ဟိုအာနာရှင်နေရဲ့ဥနေဝင်ပါဝင်အခုဆိုရင်ဘုံယုံမီတန့်ရှူပါဗျာသူတို့ရဲ့ရှုဝဲချက်ကဘာလို့ထင်လဲကိုခက်ထန်ရအဲ့ဒါကတော့ပြောရလို့ရှိရင်သူတို့ရှုဝဲချက်သူတို့တိတ်တော်တယ်လို့လည်းပြောရခက်တာပေါ့ပြီးတော့ကျွန်တော်တို့လည်းအခုဒါအရှိအလေပိုင်းဆိုရင်လည်းတကယ်မှဒီရေကန်မြေကန်ရင်းကျေးမှုတွေဘာသာယူဝါဒတွေလည်းတူလာတော့မဟုတ်ဘူးပေါ့ထပ်တူနိုင်ရှင်မှုကတော့နည်းနည်းခက်တာပေါ့ဆိုတော့ကျွန်တော်တို့ရဲ့ဒီဘက်ဒီဟာကျွန်တော်တို့မှာဒီဘာသာရေးကွဲပြားမှုလူမျိုးရေးကွဲပြားမှုအစကတည်းကကဒီဟိုစစ်အစိုးရအာဏာရှင်ကိုဆန့်ကျင်နေဆိုပေမဲ့အင်အားစုတွေကပြန့်ထွက်နေတာ။တိုင်းရင်းသားလည်းတိုင်းရင်းသားအစုတိုက်ခန့်လည်းတိုက်ခန့်အဲ့လိုမျိုးတွေပြန့်ထွက်နေပြီးတော့ဒီဟာတွေကိုကျွန်တော်တို့ကလည်းဘယ်လောက်စူးစီးနိုင်ကြလို့လဲဆိုတော့ပြန်ပြီးတော့ကြည့်ရမှာ။အခုဆိုရင်ပဲဟိုတိုက်တဲ့လူတွေကတိုက်ကြ။ဒီဟိုအပြစ်ခံရဆဲတဲ့လူကရဆဲကြ။ဒီနိုင်ငံရေးပါတီတွေကိုဆိုရင်လည်းကြည့်အောင်ဒီဒီကရွေးကောက်ပွဲဝင်တဲ့အဖွဲ့ကဝင်မဝင်တဲ့အဖွဲ့ကမဝင်ကြဘူးဆိုပြီးဒီပြန်ကျဲနေတဲ့အပေါ်မှာလဲဒါဒီဆန့်ကျင်မဲ့ပြည်သူလူထုရဲ့အင်အားကိုနိုင်ကူကပြန့်ထွက်နေတယ်လို့ကျွန်တော်တို့မြင်တယ်ဆိုတော့ကဒါအာဏာရှင်ကပို့ပြီးတော့ထိန်းချုပ်ရလွယ်မယ်ကစားရလွယ်နေတဲ့အခြေအနေလို့ကျွန်တော်အဲ့လိုကျွန်တော်တခွန်းနဲ့ပြောရမယ်ဆိုရင်တော့ဒီဘက်ကအတိုက်ခံအုပ်စုတွေကစူးစိညင်မှုမရှိတာပါလေကိုဝင်မို့ကပြောချင်တာလေသူအခုဒီရှေ့လက်မှာဖြစ်တဲ့ဥစ္စာမှာပါဥမာလို့ဒီဘဲအာနာရှင်ဆိုတော့ဥမာဒီအာနာရှင်ကကမ္ဘာမှာလက်ချိုးကြီးလို့ရအဆင်ဖြစ်နေပါပြီဥမာဆိုရှင်မြောက်ကိုရီးယားကင်ဂျင်ဝီးယားစာပေါ့ဥတန်းရွှေဒီမြောက်ပြည်ကဒီပိုချုံမီးတန်းရွှေဆိုတော့သူတို့ကအဓိကတော့ဒီတက်ကိုထိန်းချုပ်ဖို့ကြိုးစားတာပေါ့အဲ့ကိုဒီကလောက်ဒီတက်မတော်ကိုမထိန်းချုပ်နိုင်တော့ဘူးဆိုရင်ဒါဒီအာနာရှင်တွေကဥနာဆင်းပြရတာပဲလေ
ဟိုဘာလို့ဆိုရလို့ပဲဟိုလေပြားဆိုလို့ရှိရင်လဲဒါခုနမြို့တော်နာဟိုဒီအတိုက်ခံနေစစ်တက်ကွဲသွားပြီစစ်တက်ကွဲတဲ့အခါမှာဒီအတိုက်ခံပတ်တဲ့ဟိုပါဝါရဲ့စစ်တက်ကဟိုဒီမြို့တော်နာအထိအောင်ရောက်လာပြီဆိုတော့ရက်ပိုင်းတွင်းဟိုဒါကဒါဖီရပြုတ်ကြမဲ့အခြေအနေဖြစ်နေလေဖြစ်နေမျိုးအိမ်မိုင်းလိုပဲဘယ်လိုဆိုဒီအာနာရှင်နေရဲ့ဒီခုနမျိုးစနစ်အောင်မှာခုနလို CM ဝဲတွေမှုခံတာဒီပြည်သူတွေမဟုတ်ပြည်သူတွေကမွေးဖွားလာတယ်တက်မတော်သားတွေလည်းပါတာပေါ့သူတို့နဲ့အရန်ဟိုစင်းရန်ချမ်းသာအရန်ကွာဟာတယ်ခုနလိုအာနာရှင်မိသားစုတွေဘက်ကရက်မဲ့စားလူလူပြည်သူလူပဲရက်မယ်ဆိုတော့ဒါအချိန်မီပြောင်းလဲရဖြစ်မယ်ဆိုတော့ကျွန်တော်တို့ဒါချင်းနေပြောလို့ရတယ်ဒီနေရာမှာကျွန်တော်ပြောစင်တာဗျာခုနပြောတယ်ဟဲ့လားအာအီဂျစ်ကဆိုရင်မူဘာရက်ကဒီစင်ပေးခဲ့တာပေါ့ဆက်ရှက်ကြတာအဓိကစင်ပေးရခြင်းအကြောင်းရင်းရပြောမယ်ဆိုစစ်တက်ဗျာစစ်တက်ကသူ့နောက်ကနေမလိုက်ဘူးကိုပြောရမှာဆိုဟဲ့လားဂျားနေခဲ့တဲ့သဘောရှိတယ်ဒါကြောင့်မို့လို့အာပြည်သူလူချောင်းမှုအောင်မြင်ခဲ့တဲ့သဘောပေါ့ဗမာပြည်ကိုပြန်ကြည့်တဲ့အခါကျတော့ဟိုဗိုလ်ချုပ်မကြီးတန်းရွှေကစစ်တက်ကကောင်းသောဒါပေမဲ့လည်းပဲတပြိုင်တည်းမှာဝင်ကြီးအဖွဲ့မှာဆိုလဲအဲသူ့ရဲ့အရင်တော့ပေါ့နော်ဝင်ကြီးချုပ်ဟောင်းအာဦးသိန်းစိန်ဆိုလဲပဲကဲစစ်တက်ကပဲသူ့လူပဲအဲအခုဆိုရင်ပါလီမန်ခေါ်လိုက်ပြီးရွေးကောက်ပွဲကနေနိုင်လာတဲ့အမတ်တွေကအများစုကလည်းစစ်တက်ကပဲဆိုတဲ့အခါကျတော့ဗမာနိုင်ငံကျတော့ပြဿနာမူဘာရက်လိုတော့မဟုတ်ဘူးမူဘာရက်ကဒီဘက်ကတန်မရဆိုတာရှိတယ်ဒီဘက်ကစစ်တက်ဆိုတာရှိတယ်အဲဗမာပြည်ကျတော့စစ်တက်ကလည်းစစ်တက်ဗျာအဲဒီဘက်ကအစိုးရအဖွဲ့ကလည်းစစ်တက်ဗျာပါလီမန်လည်းစစ်တက်ဗျာဆိုတော့အားလုံးကစစ်တက်ပဲဆိုတော့ဒီလိုမျိုးလူလူချာမှုဖြစ်လာပြီဆိုရင်စစ်တက်ကလူလူလူချာမှုရယ်ရက်တည်မယ်ဆိုတာကြီးမိကုံဟာကျွန်တော်ထင်တယ်ဟိုနည်းနည်းရည်စရာလိုဖြစ်နေဘာဖြစ်ဆိုတော့စစ်တက်ကသူတို့ပဲဟိုဆိုတော့သူတို့အချင်းချင်းပဲရက်တည်ကြမှာဒါပေမဲ့ဟိုစစ်တက်ဆိုပေမဲ့ခုနမျိုးတကယ်တကယ်ကတော့အကျွမ်းမဲ့အာနာရှင်စနစ်ရယ်ခုနလောအသီးပွင့်တွေခံစားတာလက်ချွေးလို့ရတာဟိုဥပမာဆိုလို့ချင်းဒါ WikiLeaks ရဲ့ WikiLeaks ရဲ့နောက်ဆုံးထွက်လာတဲ့ဒီ WikiLeaks ရဲ့ခုနလို2000ဖုန်းကြီးကိုနှိမ့်နေတဲ့အခါမှာထွက်လာတဲ့ဥစ္စာကိုပြန်ပြီးတော့ပြောတဲ့ဥစ္စာဆိုမှာတို့လို့ရှိရင်ဒီသူရွှေမှန်ပေါ့ဒါရင်တော့ဒီ Nafa Six ဆိုရဲနံပါတ်3ကဒီဗိုလ်ချုပ်ဝန်ကြီးတန်းရွှေတို့သူရဗိုလ်ချုပ်ဝန်ကြီးမောင်ကြီးတို့ပြောတာကိုသဘောမတူတဲ့အနေအထားဖြစ်နေလေဒါပေမဲ့နောက်ဆုံးတော့သူကရိုင်းကလိုက်လွှာရဆိုတော့အဲ့တော့သူတို့ကြားမှာလည်းကုနာမျိုးတကယ်လို့လူလူလှုပ်ရှားမှုကိုကုနာလို့ထောင်ထဲချီနှိမ့်ကွမယ်တို့လို့ရှိရင်ဒါသူတို့ထဲမှာတော့သွားကြွက်လိုက်ဒီတက်မတော်ထဲမှာအကြီးကြီးပေါ်နိုင်တယ်အဲ့လောက်ထီကိုတကယ်နောက်တစ်ခါဖြစ်မယ်ဆိုလို့ရှိရင်ဒါဗိုလ်ချုပ်ကြီးတက်ရွှေရတကယ်လို့နောက်စက်တင်ဘာလောက်မှာနောက်တစ်ခါဖြစ်မယ်ဗိုလ်ချုပ်ကြီးတက်ရွှေစက်ခံမလားဆိုတာဆက်ပြီးတော့ရက်တည်နိုင်မလားဆိုတာမေးခွန်းထုတ်ပြဖြစ်နေအခုထက်တည်းကတော့ဗျာ1988မှာလည်းအကြီးကြီးဆန္ဒပြခဲ့ကြတယ်လူတွေလည်းအသက်ပြတ်ခံခဲ့ရတာအများကြီးပဲဒါပေမဲ့ဘာမှတော့ကြောင်းလည်းမသိမှရှိခဲ့ဘူး2009ဆိုတဲ့ဒီတိုင်းဖိုးကြီးတွေကိုယ်တိုင်ရိုက်နှက်ပြစ်သက်ခံရရှိအခုတော့ကြောင်းလည်းမရှိသေးဘူးဟုတ်ကဲ့ဒီနေရာမှာကျွန်တော်ကိုခက်တံကိုမေးချင်တယ်ဗျာအခုနကိုယ်မိုးပြောတယ်လို့ပေါ့လေအဲ့လားလူလူချောင်းမှုတွေပြန်ပြီးလုပ်မယ်ဆိုရင်တော့အဲ့ဒါပိုချုံမီတန်ရှိရောခံနိုင်ရှိပါမလားဒါပေမဲ့မြန်မာနိုင်ငံမှာရောအဲ့လိုမျိုးလူအုံကြွမှုတွေဖြစ်လာဖို့အတွက်အလားအလာမျိုးခင်ဗျာတွေ့နေတာအခုအဲ့ဒါကိုပြောရမယ်ဆိုရင်ဒါအီဟိုဒီဒေါအောင်ဆန်းစုကြည်လည်းထုတ်ပြောခဲ့တယ်ပေါ့အရှိလေပိုင်းပြဿနာရင်းနဲ့ပတ်သက်ပြီးထို့တူဒါဒီပိုချုံမီတန်ရွှေတို့ကလည်းဒါတစ်စီဆောင်လေးလာနေတယ်လို့ကျွန်တော်တို့သုံးစားလည်းကြားရတယ်ပေါ့ဆိုတော့ပြည်သူလူထုတွေဂျားထဲမှာလည်းအထူးသဖြင့်လူငယ်တွေအင်တာနက်နဲ့ထိတွေ့တဲ့သူတွေကြားထဲမှာတော့ဒီလူမှုကွန်ရက်တွေထဲမှာအချင်းချင်းတရင်အချက်လက်တွေပေးကြမျှကြဖတ်ကြနေဒီလှုပ်လှုပ်ရှားရှားရှိတာတော့တွေ့ရတယ်ပြီးတော့နောက်ဒီလှုပ်ရှားမှုပေါ့နော်အသေးစားလေးတွေလည်းသူလုပ်နေတာတော့တွေ့တော့တွေ့ရတယ်ဗျဆိုလို့ရှိရင်ဒါဇုံတရားပေါ့နော်ဒီ artist တွေတဲ့ဒီလိုမျိုးသူတို့ရဲ့အဖြစ်အပျက်တွေကိုသင်ကန်းစာယူနေကြတယ်အဲ့လိုမျိုးရှိတယ်လို့တော့ကျွန်တော်ပြောနိုင်တယ်ဒါပေမဲ့အဓိက culture ချက်ကတော့ခုနပြောသွားတဲ့လူမှုရေးဘာသာရေးအာနိုင်ငံရေးအခြေအနေတွေလည်းအရန်ကွာခြားတာပေါ့နော်အားရကဘာနဲ့ကျွန်တော်ဗမာနိုင်ငံနဲ့နှင်းရှင်ပဲနောက်တစ်ချက်ကအပီပီဆန်ရာရဲ့စိတ်ဝင်စားမှုကလည်းအရန်ကွာခြားလို့ကျွန်တော်ပြောလို့ရမှာထင်တယ်ဘာဖြစ်လို့ဆိုတော့အားရကဘာကိုအမေရိကန်အစစိတ်ဝင်စားတာပုံများတယ်အခုလစ်ဗျားကဖြစ်နေတဲ့ဟာတွေဆိုရင်အမေရိကန်ထောက်ပံ့နေတယ်အများကြီးရှိတယ်ကျွန်တော်ဗမာနိုင်ငံမှာကျတော့အမေရိကန်တို့ပထဝီနိုင်ငံရေးအရာရောဟလာဒီနိုင်ငံရေးအရာကျွန်တဲ့နိုင်ငံရေးအချက်လက်တရားဆိုရင်စိတ်ဝင်စားမှုပိုပြီးလျှော့နေတာတွေ့ရပါလေအားရကဘာရဲ့လူလူရှာမှုတွေကိုပြန်ပြီးသုံးသပ်မယ်ဆိုရင်တော့လာနှစ်ပေါင်း20 30အတွင်းမှာလူလူရှာမှုတွေကအာနာရှင်တွေကိုဖြုတ်ချနိုင်တယ်ဆိုတော့အခု2011ခုနှစ်မှာပြန်ပြီးတော့ပြလိုက်တာပေါ့လေဒါမှမဟုတ်လက်ရှိအချိန်အထိကတော့ဗမာပြည်ကအာနာရှင်ဆိုတာ1962တည်းကအုပ်ချုပ်ပြီးတော့လူလူရှာမှုတွေကိုလည်းပဲအကြိမ်ကြိမ်ဖြိုခွင်းနှိမ်နှင်းခဲ့တာတွေ့ရတယ်ဆိုတဲ့အခါကျဗိုလ်ချုပ်မူကြီးတန်းရွှေကတော့လက်ရှိအာနာရှင်တွေထဲမှာတော့နံပါတ်1နိဗာပြည့်နေတဲ့အာနာရှင်လို့ကျွန်တော်တို့ပြောရမှာပေါ့ဗျာတကယ်လို့များဗမာပြည်မှာလူလူရှာမှုတွေဖြစ်ခဲ့မယ်ဆိုရင်တော့မှပဲလက်ရှိကောင်းဆောင်ပူဇော်မှုကြီးတန့်ရှင်နဲ့အာနာရှင်အစိုးရဖြုတ်ချနိုင်မလားဆိုတော့တကယ်ကိုကြီးမားတဲ့မေးခွန်းတစ်ခုဖြစ်ရှိနေသေးပါပဲခင်ဗျာ